ဒီကောင်လေးကတော့ကျွန်တော်တို့ voice recorder watch ပါဗျာရှင်းပါ instruction ပါမယ်အင်္ဂလိပ်လိုပေါ့နော်ပြီးွားရင်ကျွန်တော်တို့ဒီနိုင်ရေးပါမယ်watch ဆိုပေမဲ့သူကနိုင်ကြည့်လို့မရအောင်เนาะဒါသူနိုင်ကြည့်လို့မရအောင်နိုင်ကို for show အနေနဲ့ပတ်ထားတယ်ပတ်ပြီးတော့ record လုပ်မှာပေါ့နော်ပြီးွားရင်အတွင်းကျိုးပါမယ်အတွင်းကျိုးတိုက်ရကြတော့ကျွန်တော်တို့ micro USB တိုက်ပါဗျအတွင်းကျိုးပါမယ်ပေါ့နော်ပြီးွားရင်ဒီနိုင်လေးကကျတော့တစ်ခါရဲ record လုပ်ပြီးတော့တစ်ခါရဲနားထောင်လို့ရတယ်ဗျအဲ့အတွက်သူ့အတွက် adapter လေးပါလာဒီကောင်လေးကတစ်ဖက်ကကျတော့ micro USB ကောင်တစ်ဖက်ကကျတော့နှစ်ချက်ကောင်ပြောင်းသွားတယ် 3.5 mm ချက်ပင်ကောင်ပြောင်းသွားတယ်ပေါ့နော်နှစ်ချက်ပါတစ်ခါရဲတွဲပါတယ်ကျွန်တော်တို့ဒီလိုတက်ဒီလိုတက်လိုက်မယ်ပြီးသွားရင်ဒီဘေးမှာအသွင်းပေါက်လေးပေါ့နော် charging ပေါက်လေးရှိတယ်ဒီအသွင်းပေါက်လေးမှာအသွင်းတာတော့ data transfer ကိုလုပ်တာဆိုရင်ဒီပေါက်ပဲနောက်ပြီးတော့တချင်းနားထောင်မယ်ပြန်ပြီးတော့အတန်သွင်းထားပြန်နားထောင်မယ်ဆိုတော့ဒီပေါက်နာမည်တော့ပါတယ်ဗျဒီလိုလေးပေါ့နော်ဒီပိုင်းဒီမှာနိုင်ချင်တဲ့ဖက်သူ့အသုံးပြုပုံကတော့ရုပ်ရှင်နေတယ်နောက်ပြီးတော့ကျွန်တော်ဒီနှစ်ချက်ပေါက်လေးနဲ့ပတ်သက်ပြီးတော့နော်ဒီအသွင်းပေါက်လေးကကျွန်တော်ဒီနားမှာစောင်းနေတယ်စောင်းတာကကျွန်တော် original သူ original ကစောင်းတာပေါ့နော်ဒီလိုလေးစောင်းနေဒါ original ကစောင်းနေတာသူ body နဲ့ကျွန်တော်တို့ flexible ဖြစ်အောင်ပြန်ပြီးတော့ဒီနေရာမှာတက်ပါစောင်းလေးထားပေးထားတယ်ပြီးသွားရင်သူစသုံးမယ်ဆိုရင်ဒါ power clock ပါ on off ပြီးသွားရင်ဒီကကြတော့ plus minus ကကြတော့ volume plus volume minus ပေါ့နော်အတန်အတိုးချဲလုပ်တဲ့နေရာတော့ power ဖွင့်မယ်ဆိုရင်သူဒီ on ဘက်ကို clock လေးဆွဲပေးလိုက်ရတယ်ဒီက mini လေးလင်းပြီးတယ်ချက်ချင်း mini ကဟိုတော့ဖြစ်သေးပါနော် mini လေး3ချက်လင်းပျောက်သွားပြီဆိုတာ ਨੇ သူ record လုပ်ပြီးအခုဆိုရင်3ချက်ပိတ်ပြီးတော့3ချက်ဖွင့်ပြီးတော့ mini လေးမှိတ်သွားပြီဒါဆိုရင် record စလုပ်ပြီးပေါ့နော် record စလုပ်ပြီးပြန်ပြီးတော့ recording ကိုဆေးကျင်တယ်ဆိုရင်ဒီလိုလေးပေါင်ပိတ်လိုက်အောင်ပြန်နားထောင်မယ်ဆိုရင်ကျွန်တော်တို့ဒီနှစ်ချက်လေးတက်ပြီးနားထောင်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ computer တို့ပေါ့နော် laptop တို့မှာချိတ်ပြီးတော့ပြန်နားထောင်လို့ရတယ်နှမျိုးနားထောင်လို့ရပါဘောနော်အခုကကျွန်တော်ကနှစ်ချက်နဲ့ချိတ်ပြီးတော့နားထောင်မယ် function ကိုကျွန်တော်ပြပါမယ်အရင်ဆုံးသူကနားမထောင်ခင်ပါဝါမဖွင့်ခင်နှစ်ချက်ကိုအရင်ဆုံးတက်ပြရအောင်โอเคဒါဆိုရင်နားထောင်ဖို့ ready ဖြစ်ပြီဆိုမှသူ့ကိုပါဝါကလစ်ကိုပြန်ဖွင့်ပြီးအဲ့တော့မှ record မသွင်းမင်းနဲ့သူက listening mode ကိုပြောင်းသွားမှာပေါ့နော်နှုတ်မဆိုရင် record ဒီနှစ်ချက်မတက်ဖ ೇನೆ ပါဝါဖွင့်လိုက်ရင် recording တန်းပြီးလောက်ရလိမ့်မယ်ဒါဆိုရင်အနီလေးကမိတ်တုံနဲ့အမြဲတမ်းမိတ်တုဖြစ်နေရပေါ့နော်အဲ့ဒါဆိုရင်recording ဟိုပြန်ပြီးတော့နားထောင်လို့ရပြီပေါ့နော်ပြန်ပြီးနားထောင်တဲ့နေရာမှာသူကဒီ minus clock plus clock control ကနှစ်ခုပဲပါတယ်ပေါ့နော်ဒီမှာ minus clock plus clock control ကနှစ်ခုပဲပါတယ်minus clock ကိုဖိထားရင်သူကဒီလိုမျိုးစတိုက်ဖိထားရင်အတန်လျှော့သွားမှာပေါ့နော်ဒါပေမဲ့တစ်ချက်နှိပ်မယ်ဆိုရင် minus clock ကိုတစ်ချက်ပဲနှိပ်မယ်ဆိုရင် recording ဝင်ထားတဲ့ recording file တွေကိုရောက်သွားပြီးတော့ကို record သွင်းထားတဲ့အတန်တွေကိုချက်ချင်းနားထောင်လို့ရမယ်ပေါ့နော်ဒါ minus clock ရဲ့ function ပြီးတော့ plus clock ကကြတော့သူ့ကိုဒီ plus clock ကိုဖိထားမယ်ဆိုရင် volume plus ပေါ့နော်အတန်တိုးမယ်အတန်ကျဲမယ်ပေါ့နော်တစ်ချက်နှိပ်မယ်ဆိုရင်နောက်တစ်ပုတ်ပါဗျဒီကောင်လေးရဲ့ next ပေါ့နော်ဒါဆိုရင်နားထောင်တန်ကြားနေတော်တော်လေး okay ဒီနေ့တော့ဒီလောက်ပါဗျအားလုံးကျေးဇူးတင်ပါတယ်